La vecina. Ya. Pe tong be ne chong sia. Ke de mi kwe ma ba. He da.好的，我刚吃过张小龙腌的。吃我刚的，刚满刚满把龙包了，对吧？好嘞，怎么嘞？今天留的盐面的嘛嘞，冬阴功行呢。白冬梅呢，涨价吧。哎，格拉么拉的了格拉。张姐呗，那等于不像有那个呗，他妈哈少那个呗，没嘛，少个漂亮了哦。但过度也得被过目。白椒，白椒，你别吃了。他妈，家务咋这种都特别费力？啥别说了，云南那么比说，没那地方便宜的了。云南那啥别么比说了，便宜地方便宜。俺都贵嘛呗，超贵，地方冬天了超么贵呢？俺都贵嘛呗，超贵，超贵钱么少交了。哎。哎，你啊，亲不把它敲下来了？这不行，不能敲。不对嘞。包片、肉片不都差不多？对的。
ဟိုမှာအာဝက်တော့ပင်တော့ဝင်နေတဲ့ဟာယူနိုင်ချင်မဲထွက်ပြေတေပါစေအဲ့ဒါတို့အပြစ်မရှိဘူးခொနေကငါမကြောက်ဘူးငါတို့တကာတစ်ခုမှငါမကြောက်ဘူးကိုလိုကလည်းငါတို့နားကောင်းတဲ့ဘာကြောင့်ဘာလို့လဲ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 ဘာလို့လ
ရဲ့ပါလိုက်ချင်းပါတယ်တော့မလို့တူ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 အေးလူစီရလူမျိုးစီတနေ့ဒီပါလာတာဟုတ်ဟဲ့ဆယ်မနက်ကွင်းချင်းပါဗျာရှင်မဒီဒီအမိုက်တယ်လေကောင်းတော့ကျောင်းရအင်းနေဖက်တာငါတို့အရိယာနည်းနည်းဖက်တာပဲဟုတ်တယ်ဒီဘောဆက်တူတော့ဗမေကြောက်ခွေလေးဟာဒါလေးကအဲ့တော့ဒီကောင်းတဲ့အစီတောင်းတော့တောင်းနေတောင်းတော့တောင်းနေနောက်ဆုံးထောင်မိုးတောင်းတော့ထောင်မိုးရဲ့တကြုံပို့ပေးတယ်ရောင်းနေမင်းတို့မငင်းတဲ့အတိုင်းပြေးလိုက်ပြီNo, no, no.
ပဲကြောပဲလိုင်းတထူဘောနှခုပဲပဲခုနတလုံးဆဲ6တလုံးဆဲလဲနှခုပဲပဲဆိုလာပြီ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 နှခုပဲပဲ6တလုံးဆဲတောင်းစရာဟုတ်တယ်အတို့ငါဟိုချက်မိကျင်ညချမ်းရောင်းလာခဲ့ကြအရပြပဲလေးဖယ်တော့တော့မင်းနာရောလို့မရဘူတိုက်ဆက်ဆိုဘေးကြီးခေါ်လိုက်လေဗီဒီယိုပို့အဲဒီကမှပို့ကြည့်တယ်နော်ကျန်တော့တို့ကျန်လိုက်ပါပဲပဲရှိမှာဗလားရဟုတ်တော်ရအဲ့ဒါဟောလက်ဒီလမ်းနော်ဒီလမ်းမှာဟမ်ဒီလမ်းนี่แหละครับอ๋อมาลูกครับนี่ก็เอาโทรศัพท์มาแล้วนะครับเดี๋ยวช่องมันมีอยู่ในโซนอ่ะครับได้ยังอีโฟวีโดเซ็งกันไม่ใช่ครับเอาเดอะแกเรมี่กล้วยมาลูกเฮ้ยๆอมาไม่รอดไอ้นี่ครับครับจะจะไม่ได้โทรศัพท์มาดูเจ้าเลยไม่ได้ส่งไปนี่มันดูเลเลเนาะอสมไม่ออกอ๋อปั้นโทรจ้ะครับอีกแล้วเนาะจ้ะ5,000ดีอยู่ดิดีแล้วครับ5,000หือ5,000เนาะเออจังหวะบางรูปมาดีกว่าดีไซน์โหไม่ยอมตั้วปุ๊ซ่ายอมดีนี่จะเข้ามาเออเออไม่ใช่ดิเออสนอกครามีดิเนาะได้ดิครามีดิแล้วไอ้โอ้มันโทรไปซะดิอ่ะไม่อยู่ดิเบ้ซ่ามีอ่ะมันเล่นเออไอ้ตรงนี้ก็ไอ้เอซไว้ลามาๆๆๆเดี๋ยวจะมาเนาะดีๆล่ะအကြီးကောင်အကြီးကောင်ချောကြောင်ကြောင်လာထိုးနေရပါနော်ခုနေရတွေ့တော့တလို့ဂျာဂျာချင်းပြုတ်သွားတွေ့တော့ဒီကရနော်ပါကြီးကဖြတ်လာဟာလီဟာလီကြချင်းလိုက်ပါရချင်းလိုက်ပါနော်ကျွန်တော်ကြောင်စီရဘက်ကယူတယ်သူယူတယ်သူတော့ဥမဖြတ်လိုက်တယ်ဟုတ်ဩပါဟုတ်ဩပါဒီလည်းယူတယ်ကျွန်တော်ဟိုချက်ကြုတ်ပြောပေးနေတာကျွန်တော်ရမ်းနေတယ်ခုနေမလောင်းနေဘူးပြတ်ပြတ်လာတယ်ကျွန်တော်တို့အိမ်မှာအကြီးအနီနဲ့အရှိမထိုင်တာတော့သဖြင့်အနီနဲ့ကမယုံမမကြည့်တာမော်လမြအတပြာပဲလေးပါဒါဒါမကြည့်တာပါဟာတပြာပဲလေးတော့လူကိုယ်သွားကျင်တယ်ဆောင်းနေလိုက်ရတော့မှကျွန်တော်ကောင်းလိုက်ပြီးဆန်းနေတယ်တော့ဖြစ်တယ်ဘာလို့လဲဆက်လို့ကျဆက်နေတော့ရတယ်ခင်ဗျာဘာလို့ဆက်လို့ရမလဲစာပဲရှာထိုးတယ်ဗျာ
好好吧。没完了，都喂，你还没到喂到？你到大龙是养不起。哎，暴毙的喽！我那边要小猫，哎妈呗，拿的龙要拍，哎妈呗。我不干了，那么的。撸，撸，撸呀！呀，你们好，你们今天哎，我这边来了，好。教主，教主，教主。哎呀，我来了嘛，电动的呀。包的。哪嘛呢？你说嘛。